ဟုတ်မယ်မင်္ဂလာပါအာဒါကတော့ကျွန်တော်တို့ပြီးခဲ့တဲ့ဗီဒီယိုတော့က ASP tutorial 2မှာတော့ကျွန်တော်တို့ဒီ hyperlink နဲ့ internet ကိုကျွန်တော်ရှင်းပြတဲ့ဥစ္စာတွေပေါ့အဲ့မှာကျွန်တော်မပြောခဲ့တာလေးတစ်ခုရှိတယ်အဲ့ကောင်ကညာပါလဲဆိုတော့ကျွန်တော်တို့ဒီကုတ်ပိုင်းဟန်ကနေ data ထည့်တဲ့ပုံစံပေါ့ဟုတ်ပြီနော်အာအဲ့မှာတော့ကျွန်တော်တို့ကဒီမှာ navigate URL ဆိုပြီးတော့တောင်းခဲ့တာရှိတယ်ပထမဗီဒီယိုတော့ကဒီမှာတို့ရှင်းတော့ HR ဆိုတာတောင်းခဲ့တာရှိတယ်လိုအားသုံးခဲ့တာရှိတယ်။ဒါအခုအဲ့ဒီမှာကျွန်တော်တို့ကုတ်ပိုင်းအနေနဲ့အစားပြရမယ်ပေါ့နော်။ဒါကုတ်ပိုင်းနဲ့ကျွန်တော်ဒီမူလေးအစားထုတ်လိုက်ရုံပါပဲ။ HP Navigate UI ACH Amazon HRE ဆိုပြီးတော့ထိုးလိုက်ရုံပါပဲ။ဒါကျွန်တော်ဒါလေးကိုကျွန်တော်ဆန်းပြပါမယ်အရင်ဆုံး။ Okay အဲ့တော့ကျွန်တော် Go to Google ကျွန်တော် Google ကိုတော့ပါပြီ။ Go to Amazon Amazon တော့ပါပြီ။အဲ့အဲ့မှာကျွန်တော်တို့အဲ့မှာပေါ့နော်။ဒီလိုမျိုးလေးရေးတဲ့ပုံစံမှာကျွန်တော်တို့ဟိုတနေ့အတိုင်းပေါ့နော်ပြီးခဲ့ဗီဒီယိုရအတိုင်းဆိုရှင်ကျွန်တော်ဘာလို့လုပ်ရလဲဆိုတော့မှာ target ဆိုတာတုံးလိုက်ရတယ် target မှာကျွန်တော် plan တုံးလားမတုံးလဲပေါ့နော်အရင်ကတော့ကျွန်တော် plan တုံးတယ်ဘာလို့တခြား website ဆိုလို့ရှိရင်ကျွန်တော် plan ကောက်တုံးလိုက်တယ်ပေါ့နော်အာ target plan အနေနဲ့ကောက်တုံးလိုက်တယ်အဲ့ဒါဆိုရှင်တခြား new tag အနေနဲ့ခေါ်ရတဲ့ဥစ္စာပေါ့နော်ဒါလည်းကျွန်တော်တို့ပြောခဲ့ပြီးတာပဲဒါပေမဲ့ဟိုသူ့အောင်လို့ကျွန်တော်ကတားတယ်တဲ့ဒါကတော့3မှာပေါ့နော်ဟိုသူတို့ရဲ့3ကျွန်တော်အစ်တစ်ခုလုပ်ထားရတယ်မှာပေါ့โอเคแล้วจนอสาซုံးเปลี่ยนไม่ลงอย่างโหเปลี่ยนพี่ว่าครีมไม่ลงอย่างล่ะโหเสร็จจองป่ะเนาะเสร็จฉินเนี่ยอ่ะจ้ะโหเลี้ยวเลี้ยวแล้วฉินอันนี้มันจะเลี้ยวสิโอเคแล้วจนดาเลี้ยวจนแพลนเนี่ยยัดออกมาจนเราสั่นจีอ๋อกดถูกแกจนแพลนเนี่ยยัดกดถูกอเมซอนแพลนเนี่ยยัดครับพี่เนาะแล้วกูลงถอดต่อไปโอเคดาก็ปีเกได้อาคันมาตรงอ่ะจนจั่นเกได้ဥစ္စာတွေကိုကျွန်တော်ကပြောပြတာကုတ်ပိုင်းအနေမျိုးထဲမလဲဆိုတော့ကျွန်တော်တို့ ID ပေးမယ်run as ပါပြီးမယ်ဟုတ်ပြီနော် ASP button တုံးမယ်ဆိုလို့ ASP ရဲ့ hyperlink တုံးမယ်ဆိုလို့ကျွန်တော်ဒါရေးမလုပ်ဘူးသူကသူထည့်သွားမှာပေါ့နော် name လေးတော့ကိုယ်အောင်ပြန်ပေးပါဗျာဒီ ID မှာ name လေးပြန်ပေးပါဟုတ်ပြီနော် ID တွေတော့မတူသေးနဲ့ဒီ HTML page ထဲမှာ HTML document တစ်ခုထဲမှာ ID မတူတာပိုကောင်းတယ်အာဖြစ်နိုင်တော့ ID ပေးတဲ့အခါမှာဘယ်ဟာတွေမှမတူရင်တော့ပိုကောင်းတော့ပေါ့တဆိုင်လုံးနဲ့မတူရင်တော့အကောင်းဆုံးပဲပေါ့ဟုတ်ပြီနော် okay အာတဆိုင်လုံးနဲ့မတူလို့ရှိရင်ကျွန်တော်တို့ကတခြားသောပုံသုံးတဲ့ဥစ္စာတွေမှာအဲရေးရတာလွတ်လပ်လပ်ဖြစ်တာပေါ့ဟုတ်နော်အဲကြောင့်မတူဘူးကောင်းတယ်လို့ပြောတာ Okay အဲ့တော့ကျွန်တော်ကဒီမှာထပ်ပြီးတော့ပြပြချင်တာကဒီနှစ်ခုနဲ့အရန်ဆင်နဲ့နောက်တစ်ခုကိုကျွန်တော်ပြောရမယ် ASP မှာပဲ ASP မှာရှိနေတယ်နောက်တစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ link button link button ဟုတ်ပြီနော် link button RB အဲ့တော့သူကလည်းဟိုဟာလိုပဲပေါ့ဗျာဟိုကျွန်တော်သွားတယ်လို့ပဲသွားဟိုကိုသွားခြင်းတဲ့နေရာသွားလို့ရတယ်ပေါ့နော်အာဒီမှာကျွန်တော် post back url ဆိုတာထည့်ပြမယ်။အာအရင်တိုင်းပဲခုန navigate url လို့ hrf လို့ပဲအခုတော့ကျွန်တော်www.https အာကျွန်တော်တခုခုထည့်မှာပေါ့နော် www အာကျွန်တော်လွယ်တဲ့ဥစ္စာပေါ့နော် w3sth ol w3schools.com ။အားပါတော့ရှိမှမသိဘူးနော်။အာ w3schools ရှိတယ် s ပါလာမပါလာမသိလို့အာကျွန်တော်က go to io w3 ပေါ့ဟုတ်နော်အဲကျွန်တော်ဒီလိုလေးအရေးကြီးတာလေကျွန်တော် link button လေးဆန်းကြည့်အောင်ပေါ့အာကျွန်တော် run လိုက်မယ်အဲကျွန်တော်ရင် run ခဲ့တာလေးဖြတ်လိုက်မယ်အာကျွန်တော် go to w3 ကိုကျွန်တော်သွားကြည့်အောင် w3 ကိုရောက်တာပေါ့ဟုတ်နော်အော်ဒီ button သုံးခုကတူတူပဲမဟုတ် go to google အာဆိုတဲ့ဥစ္စာကကျွန်တော်တို့ဘာလဲလောက်တာဆိုတာ ASP ရဲ့ hyperlink နဲ့အလဲက go to amazon က html ရဲ့ anchor tag နဲ့ဒီ go to w3 ဆိုတာကျွန်တော်တို့ link button ရဲ့ link button နဲ့တုံးတာပါနော် asp ရဲ့ link button အဲ့မှာတခုပဲထူးကြတာပါလဲဆိုတော့ link button တုံးထားရတဲ့အများတန်းသူကအပြာလေးတော့ဖြစ်နေတယ် button type ပုံစံမျိုးပေါ့နော်အပြာလေးတော့ဖြစ်နေတယ်အပြာမင်းလေးကအများတန်းပြနေတယ်ဟို visit တက်လို့မျိုး visit လို့မျိုးဖြစ်သွားအောင်ရှိဦးဥပမာဗျာဒီနှစ်ခုအရှိန်အနှစ်ခုနဲ့ခင်ရနှစ်ခုဆိုလို့ရှိရင်ကျွန်တော်ကစမယ်ဆိုလို့ရှိရင်အဲ့ကောင်လေးတွေကအပြာလေးတွေပေါ့နှိပ်လိုက်လို့ဆိုရှင်ဒီလိုမျိုးရောင်းနေဖြစ်သွားတာပေါ့ဟုတ်နော်အဲ့ဒါတွေကလည်း HTML CSS ကိုအဲတင်းပြီးခေါင်းပြီးရှိတာရဲ့ဆိုလို့ရှိရင် HTML မှာအာကျွန်တော်သွားတဲ့ဥစ္စာလေး state လေးရှိပါတော့ hover state တို့ edit state တို့ဟုတ်နော် default state ရှိမယ်ပြီးလို့ရှိရင် hover လုပ်တဲ့ mouse လေးသွားတင်တဲ့ hover state ရှိမယ်ပြီးရင် visitor ရောက်သွားပြီးတော့ရောက်သွားပြီးတဲ့အချိန်ပြီးလို့ရှိရင် active ဆိုတဲ့ state ပေါ့အဲ့လို state လေးရှိတယ်အဲ့ဒါလေးတွေကတော့ပုံအောင်လေ့လာလို့ရတယ်တကယ်လို့မသိဘူးဟိုဟာဘယ်တော့မှရုပ်တရက်ကြည့်နေတာရှိတယ်ဆိုလို့ရှိရင်ကျွန်တော် right click ထောက်လိုက် inspect နေလိုက်ပြီးလို့ရှိရင်ကျွန်တော်ဒီထဲမှာ control တစ်ခုကိုထောက်လိုက်ပေါ့
คนทุกคู่ท่องเรียนมาเอชูวีซ่าลิชีเนาะเนาะไม่จีละแค่มาตัวเช่นตาเอลิเมนต์ยังสเตย์สอรี่นี่อะไรไม่ดีจนเราชอบพิมพ์ยังโอเคดูยังจะไปยังไม่ดีหรอโอเคจนเราก็มาอินสเปกเปลี่ยนท่องยังไงโบดูกูเบลจนเราอินสเปกเท่าไรเนี่ยคือเช่นมาตาลีบอเนาะโบดูกูเบลมาสั่นเลวเลยเนี่ยเอาไปเนาะไอ้กองนี้เนี่ยจนเราปากเล่าสิบลูสเตย์ดีชีเลยที่จริงเช่นเอชูวีไม่จีละแต่มาตัวนี้เช่นตัวอยู่ตัวลูยังสเตย์ดีชีไอ้ยังน้องเราลีกูไปชีเลยกูน้องไปจนเราအရင်ကဆိုတာကဗျာတော်တော်သုံးများတဲ့ဥစ္စာ၄ခုပေါ့နော် active ရယ် focus ရယ် power ရယ် visit ရယ်ပေါ့နော်အဲ့ကောင်တွေကိုကျွန်တော်တို့ကအာဘလို့သုံးတယ်ပေါ့နော်အမအရှိမ column sign လေးရှိရလား visit လုံးပေါ့လေးရှိရအဲ့ column sign လေးတစ်ခုနဲ့သုံးတာကိုကျွန်တော်တို့က pseudo early pseudo class လို့ခေါ်တယ်ဟုတ်နော် class တွေပေါ့ဟုတ်နော်တစ်ခုနဲ့သုံးတာကို pseudo class အဲ့လို column လေး full column လေးတစ်ခုပါတယ်ဆိုရင်အဲ့ pseudo element ပေါ့ဟုတ်ကဲ့နော်အဲ့တော့ဒါကတော့ CSS ဘက်က selector တွေအကြောင်းပြောတဲ့ဘက်ကိုရောက်သွားလိုက်မယ်။ကျွန်တော်ကအခု ASP ပဲပြောချင်တာ။ဟုတ်ပြီနော်။ဒါတွေလေ့လာကြလို့ရှိရင် page မှာလည်းတချို့ရေးထားပေးတာတွေအများကြီးရှိတယ်။အဲ့ဒါဖတ်ပါတော့။ Okay ။ကျွန်တော်ပြန်လဲတော့မယ်။ကျွန်တော်ဒါဆိုလို့ရှိရင် link button အကြောင်းလေးသိသွားပြီပေါ့နော်။link button နဲ့ဟုတ်ပြီဒီသုံးခုဘာလို့လုပ်ထားတာလဲ။ဟုတ်ပြီနော်။သုံးခုလုပ်ထားတဲ့ဥစ္စာ။ပုံကတစ်ခုတော့ရှင်းတယ်။ဒါ HTML မှာသုံးဖို့အတွက် a tag ကတက်ထားတာလား။ပထမဒုတိယအပေါ်ဆုံးကတော့ hyperlink ကလည်းဒီ html လို့သုံးလို့ရအောင် anchor link လို့သုံးလို့ရအောင်တော့ hyperlink ဆိုပြီးတော့လုပ်ပေးထားတာဒါဒီတစ်ခုကတူတူပဲ link pattern နဲ့ကျတော့ဘာကွာလဲဆိုတော့တဲ့သူက link pattern ကခုနကကိုသွားချင်တဲ့ url ကိုမသွားခင်မှာမင်းဘာရေလုပ်ချင်သေးလဲပေါ့ server ဘက်အချက်မှာ server side မှာအာမင်းဟိုကစစ်တာတွေဒီကစစ်တာတွေစစ်ဆေးချင်သေးလားအဲစစ်ဆေးစရာရှိတာလေးတွေကိုပေါ့တခုခုလုပ်ပြချင်တာလေးရှိသေးလားရှိရတယ်လို့ပြောရှင်ကျွန်တော်လုပ်လို့ရအောင်လို့ link pattern တစ်ခုနေတယ် link pattern ကအပြင်ထားတာဟုတ်ပြီနော်ပြောချင်တာဗျာဟိုမင်းတမ်းမသွားပဲနဲ့ server side မှာလုံးဆက်ရှိတာလုံးမလားလုံးမယ်ဆိုရှင် link button တော့ပြီးတော့မှသွားအဲ့ဒီဘောမျိုးပေါ့ဟုတ်ပြီနော်အဲ့တော့ဒီ link button မှာကျွန်တော်တို့ event လေးတစ်ခုရှိတယ်event ကဒီ link button မှာသုံးလို့ရတယ်ပေါ့နော်ဒီ attribute ပေါ့အဲ HTML tag နေနဲ့မြင်မယ်ဆိုရှင် attribute ပေါ့နော်တစ်ခုလုံးနေနဲ့ခြုံပြီးကြည့်မယ်ဆိုရှင် event ပြောမယ်ဆိုလို့ရှင်ကျွန်တော်ဘာလေးရှိတယ်ဆိုတော့ event ကတော့ဒီကတော့ on click ဆိုပြီးတော့ကိုရှိ on click ရယ် on click ကတော့ javascript ချိန်ဖို့အတွက် on click ကတော့ကျွန်တော်တို့ server side ကိုချိန်ဖို့အတွက်ဟုတ်ပြီနော်အဲ on click ဆိုတဲ့စကားလုံးကလည်းပါသွားနိုင်တယ် html မှာရှိတဲ့ html tag မှာသုံးတဲ့ html tag နဲ့ဟိုကနေကွဲတယ်လား asp ဆိုတဲ့ဥစ္စာနဲ့ prefix မလုပ်တာလို့ဆိုရှင်အဲ့ဒါ html tag ပေါ့ဗျာအဲ့လိုမျိုးရုပ်တရက်ပတ်ထားလိုက်ပေါ့ဒီလိုလေးပတ်ထားလိုက်ဟုတ် html tag မှာရှိတဲ့ on click က javascript ကိုခေါ်တာသူက server side ကိုသွားလို့မရဟုတ်ပြီနော်server side ကိုသွားလို့မရဘူး html မှာရှိတဲ့ on click က javascript ကိုခေါ်ရမှာဟုတ်ကဲ့on server click လို့ວ່າလို့ရမှာပေါ့နော် id ပါထည့်လိုက်လို့ရှိရင် on server click ပြီးရရအောင်လုပ်ထားပါဟုတ်တော့ဒီ link button ကဒီ hyperlink နဲ့ဒီ edit တွေနဲ့ကွဲနေတယ်ပြီးတော့သူ့မှာရှိတဲ့ event တချို့ရှိတယ် event တွေမှာနောက်ခုရှိတယ် on click နဲ့ on click event ကြီးရရှိတော့အသုံးများတယ်အသုံးဝင်တယ် click တွေဟိုအဖက်တွေက on click ရဲ့ on click ရဲ့ click ရဲ့ပြီးတော့ကျွန်တော် attribute တွေရှိတယ် attribute တွေနဲ့ပြပါဆိုရှင် post validation တွေ validation group တွေဘယ်လိုဟာမျိုးတွေရှိတယ်ဒါတွေရလည်းသုံးလို့ရတယ်ပေါ့နော်ဟုတ်လားကျွန်တော်ခုနကပြောတာတွေတော့ရောက်ရောက်ပါလိပြောသွားမှမသိလို့ကျွန်တော်တစ်ခုချင်းကြီးကျွန်တော်ပြောပထမဆုံးကျွန်တော် attribute ကြောင့်လေးရေးပြောမယ် attribute ကြောင့်မှာ post validation ဆိုတာရှိတယ်အဲ့ cost validation ကဘာလို့ဖြစ်တာလဲဆိုတော့ true false ပေးလို့ရတယ်အဲ့ true false ပေးတာကခုနက validate လုပ်မလားမလုပ်ဘူးလားပေါ့တစ်ခုခုပေါ့မင်းဘယ်ကောင်တွေကို validate လုပ်လဲဒီကောင်နှိပ်လို့ရှိလို့ရှင်အခု w3 ကိုနှိပ်လို့ရှိလို့ရှင်ဘာအောင်က validation မစစ်ဘူးလားပေါ့စစ်ဖို့စီစဉ်ရှိတာမရှိဘူးလားမရှိလို့ဆိုရရှင်ကျွန်တော်တို့က false ပေးလိုက်ရမယ်ဟုတ်ပါလားရှိရလို့ရှင်တော့ true ပေါ့ဒီလိုမျိုးသွားတာနောက်တစ်ခုကတော့ကျွန်တော် false ပေးလိုက်ပါတော့အခုလည်းဗမာကျွန်တော်က validate လောက်ထားမရှိပါဘူးအဲ့တော့ကျွန်တော်သိသူကြီးပြောင်းလို့ပါဘူးပြီးလို့ရှိရင်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရရှင် validation group သာရှိတယ်အဲ့ validation group ကလည်းအသုံးများတယ်ဗျာမင်း validate လုပ်မယ်ဆိုရင်သာ group လိုက်ထားလို့ရတယ်ဘာထားပါတော့ဗျာဒါနံပါတ်ဟိုဘယ်လိုခေါ်မလဲ passing info ပေါ့နော်လူတယောက်ရဲ့ information မှာဒါတွေတော့ဒိုးတယ်ဆိုရင် validation လုပ်ထားတယ်ပေါ့ခုနပြောမှာသာ form မှာ star လေးပြထားတာအဲ့မှာဒီ test box ဒီမှာ star တွေပါပြထားမျိုးပေါ့အဲ့မှာဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါတွေအကုန်လုံးစုပြီးတော့ name လေးတစ်ခုပေးထားတာမျိုးအဲ့ဒါသူ validation group name ပေးလို့ရတယ်ကျွန်တော်က a လို့ပေးလိုက်ပေါ့ဗျာဒါပါတော့ကြိုက်တာကျွန်တော်ပေးလို့ရတယ်ဒါကျွန်တော်စမ်းပြန်လေကဟို attribute တွေပါရေးရှိလဲဆိုတာပြပြတာပြီးတော့
ကျွန်တော်တို့ခုနပြောတဲ့ conflict ဒါကတော့ကျွန်တော်တို့ server ဘက်ကိုသွားမယ်ကော။ဒါ equal ချပြီးတော့ကျွန်တော် create new one သွားလို့ရရဲ့ဟာ။အဲ့ဒါဆိုရင်ကျွန်တော်ဒီ id name နဲ့ underscore click ဆိုပြီးတော့သူ့အဆုံးဖြန်ပြီးသွားရအောင်နောက်ပဲမှာ။အဲ့တော့ f7 နေကြည့်လိုက်အကောင့်လေးဖြန်နေ။အဲ့တော့ဟိုတခုခုလောက်တာပေါ့ဗျာ။လောက်ချင်လုံးမလောက်ချင်နေပေါ့ဗျာ။ဒါကတော့ကိုယ်ပေါ်ပဲ။ဟိုဒီလေပြီးလို့ချင်ဘဲသွားမယ်ညအောင်သွားမယ်ပေါ့နော်။အဲ့အဲ့လိုမျိုးသွားတာပေါ့။ Okay ။အာဒါကဟိုဒီကိုက server side မှာတခုခုလောက်ချင်တယ်လို့ရှိရင်ဒီလို link button မျိုးကိုတုံးလို့ရတယ်ပေါ့နော်။Okay ။အာစမ်းကြည့်ကြအောင်နော်။အာစမ်းကြည့်ကြအောင်သွားကျွန်တော်မှသွားစရာ link တော့မရှိဘူးအဲ့တော့ online ပေါ်ကဟိုဟာ website ကိုပဲသွားရမှာပေါ့နော်ဒါပေမဲ့ကျွန်တော်ချိန်တဲ့အခါမှာအာ server ဘက်ကနေပြီးတော့ post လုပ်တဲ့အခါမှာအဲတခုခုပြဿနာရှိနိုင်တယ်ရကျင်လည်းရမယ်မရကျင်လည်းမရဘူးပေါ့နော်အာကျွန်တော်ရမရဘူးဆိုတော့ check ကြည့်ရအောင်ဘာဖြစ်လို့လဲကုန်တင်ရေးတဲ့အခါမှာအရေးကြီးပြောလေးထားလို့မရဘူးတခုခုအာ unexpected browser ရှိတယ်ပေါ့နော်တခုခုလွဲချော်နေတခုခု miss ဖြစ်နေတာမျိုးကြီးရှိနိုင်တယ်โอเคကျွန်တော်ဒီညရောက်လာပြီပေါ့เนาะဒီညရောက်လာပြီဆိုတော့ကျွန်တော်တို့စမ်းကြည့်အောင်ပေါ့เนาะတခုခုလုတ်ချင်တယ်ပြောချင်တာခုနကို post back သွားမဲ့ဒီကိုမသွားသေးမနဲ့တခုခုလုတ်ချင်တဲ့ခါမျိုးမှာအဲတုံးလို့ရမယ်ပေါ့โอเคအဲ့တော့ကျွန်တော် LP ဆိုတာလေးရှိတယ်တော့ကျွန်တော်တို့ post back URL လေးပေါ်ကြည့်အောင်အဲ့မှာကျွန်တော်သွားချင်တဲ့နေရာလေးရှိမှာပေါ့ဘယ်သွားမယ်ညအောင်သွားမယ်ပေါ့ဟုတ်လားခုနအတိုင်းပဲပေါ့ဗျာ swww.vschos.com ဟုတ်ပြီအဲဒါကတော့ကျွန်တော်တို့ဒီ post web URL နောက်ကကုတ်ပဟန်ကနေကျွန်တော်တို့ထည့်ရမှာเนาะ control file တော့ send ကြည့်အောင်အာကျွန်တော် dot check ထည့်နေကြပါတယ်နှစ်ချက်လောက်နှိပ်ပေါ့เนาะအပရမတ်ချက်မင်းရလို့ရှင် dot check ပေါ့ okay အာဟုတ်ပြီအာဒါ wwwကိုသွားတဲ့ဥစ္စာပေါ့เนาะအဲဒါမဲ့တချို့ website တွေကြတော့ဗျာပိတ်တာမျိုးလက်မခံဘူးဒီ post web URL နဲ့လာတဲ့ဥစ္စာတိတ်လက်မခံဘူးအဲဥပမာရအမေဆုံးတော့အမျိုးကရကြမှာရပဲဗျာစမ်းကြည့်ရအောင် Amazon အမေဆုံး Amazon ဒီလိုမျိုး click event နဲ့ဒီလိုမျိုး post web URL နဲ့ရမလားပေါ့နော်စမ်းကြည့်အောင်ဘလို့အပိုင်မပေးဘူးလားပါဗျာဒီ request ကကျွန်တော်တို့မပေးဘူးပေါ့เนาะ Amazon ကတကယ်တော့ကျွန်တော် Amazon မှန်တယ် www.amazon ကျွန်တော်ဒီမှာ enter ခေါက်ရ enter ခေါက်လိုက်မယ်ဒီတိုင်းဗျာရုပ်မှာ Okay အဲတချို့ website ကတော့ပိတ်ထားတာပေါ့เนาะအပြောချင်တာကတော့ဒီ post URL ကိုတုံးတာမတုံးတာအဲဒီမှာ link button လေးရှိတယ် link button ကခုနကတို့ကုတ်ပါဟန်ကိုတုံးခြင်းလို့ရှိရင်တုံးလို့ရတယ်ပြောချင် post URL ကဘယ်လိုလဲဆိုကိုယ့်ရဲ့ဒီအတွင်းထဲမှာတုံးမယ်ဆိုလို့ရှိရင်ကျွန်တော်ကောင်းတယ်ပေါ့နော်။ဒီမှာထားပါတယ်ကျွန်တော်မှာ index of view က index view ရှိမယ်။ဒီလိုရှိရင်ကျွန်တော်မှာ about as to content ဆို something ပေါ့ဗျာ။တခြား page ရှိရဆိုတော့အဲ့ဒီ page ကိုခေါ်ပြီးတုံးမယ်ဆိုလို့ရှိရင် post URL နဲ့တုံး။ဟုတ်ပြီနော်။ Okay ။အာဒါလေးက link button ကိုပြောပြတာ။အော်ဒီမှာကျွန်တော်ဒါလေးတွေရေးလိုက်တာမမြင်လိုက်ဘူးထင်တယ်။အော်မြင်လိုက်ပါတယ်။နောက်ကစိုက်။ပြီးတော့ on client click ကတော့ JavaScript ကိုပေါ်တာအဲ့ဒါတော့မပြတော့ပါဘူး။ Okay ဒါက link button ပါ။link button ပြီးတော့ကျွန်တော်နောက်ထပ်တစ်ခုသွားပါမယ်နောက်ထပ်တစ်ခုကတော့ image button ပါဟုတ်ပြီနော်အဲကျွန်တော် button type တွေမှာ button type တွေမှာညာသွားဖြင့် cost validation ရှိတယ် validation group ရှိတယ်ဒီချက် click ရှိမယ် apply click ရှိတယ်ဒီ၄ခုပေါ့အဓိကတော့အသုံးများဆုံးတော့ဒီ၄ခုရှိတယ်ဒီ၄ခုကိုနည်းနည်းသိထားလို့ကျွန်တော်ကောင်းတော့ပါဗျာဟုတ်ပြီအဲ image button ဆိုတော့ကျွန်တော် img လို့ပြီးလိုက်ပါမယ် image button task box okay ကျွန်တော်ကဟို image တွေထည့်လို့ရတယ်ပါတော့เนาะ image button ဆိုတော့ image ထည့်လို့ရအောင်เนาะကျွန်တော်ကတော့ကျွန်တော်တို့ image view ရယ်ပေါ့เนาะimage view ရယ်ကျွန်တော်မှာပုံကတော့တဘုံကမရှိဘူးအဲ့တော့ပုံကျွန်တော်ဘယ်လိုဆွဲသွင်းမလဲပေါ့เนาะကျွန်တော် right click ထောက်လိုက်မယ်ကျွန်တော်ပုံလေးအတွက်ကျွန်တော် folder လေးတစ်ခုစောက်လိုက်ပါမယ် add new folder img ပေါ့เนาะ img images ပေါ့ကျွန်တော်တို့စောက်လိုက်မယ်ကျွန်တော်တည်းကိုပုံလေးတော့ကျွန်တော်ထည့်လိုက်မယ် app agency item ကျွန်တော်ကွန်ပျူတာမှာရှိတဲ့ပုံတော့ကျွန်တော်ထည့်လိုက်မယ်ပေါ့နော် okay okay download ထဲမှာ picture ထဲမှာ picture ထဲမှာဟုတ်ပါဘာလေးပေါ်လာလဲတက်သွားဒါဒီဥစ္စာလေးထည့်လိုက်မယ် identity cover ဆိုတာလေးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကောင်လေးတွေကိုကျွန်တော်မယ်တော့ဖိတ်တာဟုတ်ပြီဖိတ်နေပါတယ်ဆိုတော့အစင်ကကြောသွားတယ်
โอเคปิดยูไอออกตัวไหมฉันเอาอิมเมจส์กูไรมาไอดีสกาวันไม่ชีเดโอเคนี่แหละถ้าเกิดเช่นผมยาวหน่อยก็ได้ไอมาที่ประเดี๋ยวยาวไปสุดาดีประเดี๋ยวมาฉันเอาโอเคนี่รู้เช่นบาลูมเลยบ่ที่ประเดี๋ยวนี่รู้เช่นทุกทุกเว้ยประเดี๋ยวนี่รู้เช่นบาลูมเลยประเดี๋ยวนี่บาลูมเลยบ่เนาะเอาไปนะโอเคอันเดียวโอเคเดี๋ยวถ้าจะโน้ตบุ๊กทับยาวไปที่โอเคนี่รู้เช่นบาลูมเลยบ่เนาะF7 F7 บิลเลชเช่นฉันเอาก็ไปให้ยาวตัวบีก็ไปให้มาฉันเอาคู่เดียว respond with drive ว่าต้องยังไง IES UN respond with drive ไอ้มาฉันเอาคู่หน้าได้ไหมฉันเอาคู่เบลตัวมันเลยตัวเช่น HTTPS www ฉันเอาคู่หน้าไม่ยากเลย Amazon Web เปลี่ยนตัวมันวะเนาะ Amazon com ฉันเอา image ประเดี๋ยวนี้เลยเช่น Amazon ตัวมันวะเนาะยาวไม่ยาวมันดีกว่าถ้าว่าเนาะฉันเอาก็ตัวไปนี่แหละประเด็นเยอะจริงๆเนาะประเด็นสักก็มองตีบ่โอเค Amazon ตัวละจี้อ่ะดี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 อ๋อ is that is that one ฉันเอาเมียนั่นสลงออกมา E M A ฉันเอาตัวใหญ่จริงๆเนาะเนี่ยจะตีแหลกไปฉันเอา wake go wake go เตี้ยงอ่ะจะตีแหลกไหมไฮโกแต่เมื่อเนาะวิกฤตยังไงเดี๋ยวไปเลยเชียงไฮก็ออโต้ไล่เชียงมาเนาะเขาเชียงไม่ต้องมาเชียงเลยจะมาจีจ่าเราเนาะแต่ก็เอเชียมาดูที่จะสุดเชียงกันตัวเดียร์เลยเนาะแต่เนี่ยวิกฤตเชียงเลยเชียงไฮก็จะมาดูออโต้ไล่เชียงเลยเอาไปเนาะนี่ไหมมาไล่เฮ้ยมาฉันเอาตุ้ยเลยนะนักกว่าว่ะฉันเอาลูกประมาณโลเคเดียวจ่าว่ะพูดไปอยู่ไอ้หนูอ่ะไม่ส่งงานมาอย่าง respond หรือจะไรก็อย่างแล้วฉันเอาดีเนี่ยมาพูดไปอยู่ไอ้ตรงไปซะเดี๋ยวตัวสิเจอเจอ respond หรือจะไรสุดปุ๊บเลยเข้าไปเนาะอาจจะเช่นโอ้โหบางคน respond หรือจะไรเนี่ยอยากตัวโอเคถ้าก็ฉันเอาดีนี่เจอเลยจังหวะนี้นะครับimage เป็นไงคือ image เป็นไงพี่ว่านะครับนี่เป็นอะไรเนาะว่าหายใจดีแล้วสบายใจป่านเนี่ยสบายใจมันป่านเนาะที่จองเลยกูฉันก็เชื่อใจแล้วว่าพี่ก็ฉันนอนกูแน่ๆเลยแค่เชื่อใจจะมาชิบะเลยอะแล้วพาเลยสุดแล้วฉันว่าเป็นโปรแกรมเป็นแอปพลิเคชันยี่ยี่ก็เนาะฉันว่ามาสร้างแล้วลงลงอะไรเนี่ยชิเดะฉันว่า ASP ฟังด้วยสร้างลงลงอะไรเนี่ยก็ที่เพจโลกมาเตลีที่เพจโลกไปเชื่อว่าเพจโลกก็เอาตัวบอร์ดพาตัวบอร์ดยาเลยสุดแล้วฉันว่าชิเดะที่ UI มาชิเดะก็เดียวก็ลง implement ของวิดีโอเดียวตรงนั้นดูทั่วลายเส้นวะเนาะเข้าไปเนาะทั่วลายดูตัวท้าวช็อปนี่มีละไอ้ทั่วลายเส้นมาพาลงมาเลยวะเข้าไปเนาะดีเพจลงมาดีเพจลงก็สวยติดเลยจ้ะเข้าไปเนาะเพจลงจะมาแต่ก็สวยติดได้จ้ะสวยติดได้สวยมาติดไงมาดีเพจลงเนี่ยมันมีป้าป้าตัวสิจิเลยวะดี UI โมยูดามันยากเองยูดามันมีอะไรเองดี UI อยู่คุณอะไรวะตีทามีลามดีฉันเอา NS มาดีไฮพาร์ลิงเนี่ยถ้าฉันเอานาวิเกตดีไอ้ชายที่มีชีเกิลทำไมที่เขาสวยนี่ได้ใช่ไหมยูไอของมันพยายามเรียกใช่ไหมบาลูเลยส่วนเปชลงมาตัวยิ่งแพงไม่บาลีชีเนี่ยเปชลงเนี่ยมาชีแล้วตัวเอาไปที่เดียวนาวิเกตยูไอทำไมไม่ใช่ไอ้ชายที่เป็นกูตายไปไอ้ชายที่เป็นเอาล่ะไอ้เราเช่นเทมิไลไหมเทมิมาอยู่จากพยานไหมไอ้ใช่ไหมอยู่จากมาไอ้ไหนป่าวจริงจริงอ๋อฉันเอาเปชลงกูเป็นเชิงยาเลยวะเนาะไอ้ดอฉันเอาเดี๋ยวมา ESP มาฉันเอาตาลีเท่ากันอะไรมาเนาะคลีนๆเนาะแต่เกลือเอานามิวมันทอดเลยเห็นมาถ้าว่าเราคาซาลีเจนเนี่ยจะเลย F9 นี่แหละแล้วออโต้ดีก็เลยเอาไปเนาะจะมาแซมยังไงแซมเองเราคอนโทรล F5 มีอะไรหูดีแบกเทมาดีอยู่สเตดีแบกก็ต้องใช้ F5 กันนี่เลยยังจะต้อง F5 นี่ยังอ๋อปีชลูกก็เป็นเช่นมาลาลูกอะไรเนาะโอเคยูซองมาพิจารณาดีกว่ายูซองมาพิจารณาสร้างเลยตัวสวยนี่เลยบอกพี่ต้องมาดูดาวเปลี่ยนอะไรมาสวยรูปบีบอ่ะเดี๋ยวจะไหนก็ไอ้เช่นมาคอนโทรลดี CSS ดูกูพับอยู่ไงสวยบีบอ่ะสวยบีบอ่ะไอ้เช่นมาแบบพี่อาทิตย์เนี่ยตัวเบลยินละเบลลาจีเดนตัวปีชลูกเดียวลาจีปีชลูกมาบาชีเดนตัวเขาบี
HP Google ตัวชื่อ HP Google เราขายน่ะหรอล่ะลงมั้ยบ่ตัวเสียลงมั้ยบ่ Amazon HRF ก็ลงมั้ยเอ้าพี่ก็มาพี่ว่า page ลงกองทัวร์พี่ตัวชื่อมาปะไปลงมั้ยเข้าไปเนาะเอ้าปะไล่ไปสู่มาเราဒီมา Go to Google มาเรา inspect เอาดีไล่ไปปาลาไปได้တော့ HRF ไปปาลาไปเอ้ามาแล้ว HRF ไปปาลาไปเห็นมั้ยเนาะโอเคถ้าဆိုရှင်ဒါကဟိုကျွန်တော်ဖွဲဟိုဒီ page လောက်တာဘာလောက်တာလဲဆိုတော့ပြောပြအားပြောချင်တာကနော်နော်လေးပါ control တွေ css တွေကိုဆွတ်တင်တယ်ဆွတ်တင်တဲ့အချိန်မှာဘာတွေတဘာတွေယူသွားမယ်ပေါ့နော် page လုံးကခါရဲလာကြည့်တယ်ကြည့်ပြီးတော့မှာတင်လိုက်ဟုတ်ပြီအဲ့ page လုံးနဲ့တွဲသုံးတဲ့နောက်ထပ်စစ်သေးတဲ့အရာလေးရှိတယ်အဲ့ဒါဘာလဲဆိုတော့ postpack ဆိုတဲ့ပေါ့ကျွန်တော်တို့ဒီလိုလေးရေးလေးရှိတယ်ပေါ့နော် is postpack no postpack ပေါ့ဗျာဒါကတော့အရှိအနော့လေးခံထားရတော့ no post ပဲကျွန်တော်ဒီမှာစိမ့်နေတာကကျွန်တော် break event point ထောက်တာလို့ကျွန်တော်ဒီကောင်ကို store လိုက်လို့ရပါပြီအဲကျွန်တော် store လိုက်ပါမယ်ဟုတ်ပြီနော်ဒီမှာ is post ပဲဆိုတာလေးရှိတယ်ဗောနော် post ပဲဆိုတာကကျတော့ true ပဲဒီ no တာမပါလို့ဆိုရှင်ဓာကြီးမပါဘူးခုနအချိန်ကြီးရပါဗောနော်အဲဆိုရှင် post ပဲသူတော့ဘာလို့လို့ကျွန်တော်ကဟိုဘတန်တစ်ခုခုနှိပ်ပြီးဆိုတာလေကျွန်တော် post ပဲတက်တက်နေတာဟုတ်ပြီနော်post ပဲတက်တက်လာ post ပဲတက်တာရင်မလုပ်ဘူးဆိုလို့ရှိရင်ဟုတ်ပြီနော် post ပဲတက်တာမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီထဲမှာရေးလေးရှိတယ်အဲ့ဒါတော့ကျွန်တော်နောက်ထပ်မှာဒီတန်နေနေတစ်ခုရှင်းပြတာကိုကောင်းမှတင်ပါတယ်အခုတော့ကျွန်တော်က post ပဲတက်တာမတက်တာမမြင်ရဘူးနော်သိရအောင်ပေါ့ okay ဒါဒီနေ့ဒီလောက်ပါပဲ thank you ပါကျေးဇူးတင်ပါတယ်